Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့29ရက်9လ2024နေ့လယ်ပိုင်းသတင်းတွေကိုတင်ပြပေးချင်ပါတယ်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့သတင်းတူတွေရတော့ဗောနော Last Show ထောင်ပွင့်သွားပြီဗောနော အထဲမှာထောင်ထဲ33နဲ့ချမှတ်ခံထားတယ်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိတ်လွတ်မြောက်သွားတယ်ဆိုတဲ့သတင်းဗောနော အဲ့ဒီသတင်းလေးရနောက်ထပ်ဗောနော ရခိုင်ရှမ်းမြောက်ဒေသနဲ့နိုင်ငံတဝမ်းမှစခန်းစွန့်ခွာသောရဲတပ်ဖွဲ့ဝင် 300 ကျော်ကိုစစ်ကောင်စီကဖမ်းဆီးချုပ်နှောင်ထားတယ်ဆိုတဲ့သတင်းလေးဗောနော အဲ့ဒါပြင်ကိုနောက်ထပ်ဗောနော မတူပီမြို့တိုင်းတိုက်ပွဲမှာထွက်ပြေးသွားတဲ့စစ်ကောင်စီဘက်တော်သားတရနေစေဦးဝင်းကျင်ကိုလည်းလက်ခဲများနဲ့အတူဖမ်းဆီးရမိဆိုတဲ့သတင်းကောင်းတွေကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါရဲ့နော်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့မှာလာရှိုအကျဉ်းတောင်ပွင့်သွားပြီးတဲ့နောက်ထောင်ဒဏ်33နှစ်ချမှတ်ခံထားရတဲ့ NLD ဗဟိုအလုံးမှုဆောင်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိန်ကဲဝါသားဆရာနော်လက်ရှိမှာအဆက်အသွယ်ပြတ်တောက်နေသလိုတော်လိုင်းရေးတပ်ဖွဲ့တွေကရှာဖွေပေးနေတယ်လို့လာရှိုရှေ့တန်းစစ်မြေပြင်မှာတိုက်ပွဲဝင်နေတဲ့PBLA တပ်ဖွဲ့ကောင်းဆောင်မောင်ဆောင်ခါကလူမှုကွန်ရက်ကနေတဆင့်သတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ28ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲ MNDAA ဥဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကလာရှိုမြို့မှာနယ်မြေရှင်းလင်းရေးတွေဆက်လက်လှုပ်ဆောင်နေပြီးစစ်ကောင်စီတပ်ရဲ့လက်ကျန်တပ်စခန်းငယ်တွေကိုတိုက်ခိုက်တဲ့အချိန်တစ်ဖက်ကလာရှိုအကျဉ်းတောင်လဲပွင့်သွားပြီးနိုင်ငံရေးအကျဉ်းသားတွေအပါအဝင်ရိုးရိုးအကျဉ်းသားတွေပါလွတ်မြောက်ခဲ့ကြတယ်ဆိုပါတယ်။အဲ့ဒီလိုလာရှိုအကျဉ်းတောင်ပွင့်ပြီးလွတ်မြောက်သွားတဲ့အကျဉ်းသားတွေတင်မှာအကြမ်းဖက်စစ်ကောင်စီကမတရားထောင်ဒဏ်33နှစ်ချမှတ်ခံထားရတဲ့ NLD ဗဟိုအလုံးမှုဆောင်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိန်လည်းလွတ်မြောက်သွားခဲ့ပြီးလက်ရှိမှာဖုန်းလိုင်းတွေလည်းမရတဲ့အတွက်အဆက်အသွယ်ပြတ်တောက်နေသလိုဘေကင်းရမာတော့ရှိနေမယ်ဆိုတာယုံကြည်ပါတယ်လို့လာရှိုရှေ့တန်းစစ်မြေပြင်မှာတိုက်ပွဲဝင်နေတဲ့ BPLA တပ်ဖွဲ့ကောင်းဆောင်မောင်ဆောင်ခါကလူမှုကွန်ရက်ကနေတဆင့်ထုတ်ပြန်ပြောဆိုထားပါတယ်တပ်ဖက်ကလာရှိုမြို့ကန်တွေကလည်းအဲ့ဒီလိုလာရှိုအကျဉ်းတောင်ပွင့်သွားတဲ့အကြောင်းနဲ့နိုင်ငံရေးအကျဉ်းသားတွေနဲ့ရိုးရိုးအကျဉ်းသားတွေလွတ်မြောက်သွားကြပြီဆိုတာကိုသိထားရတယ်လို့လည်းပြောထားကြပါသေးတယ်။နောက်ထပ်ရန်ကုန်ခေတ်တည်းရဲ့အကျဉ်းတောင်တည်ရင်းမြစ်ကလည်းလာရှိုအကျဉ်းတောင်ကနိုင်ငံရေးအကျဉ်းသားတွေထောင်ပွင့်သွားပြီးလွတ်မြောက်သွားခဲ့ကြပြီဆိုတာကိုအတိအပြုပြောထားပါသေးတယ်ခင်ဗျ။ကဲနော်ဝန်သားဆရာကောင်းပါရဲ့နော်မတရားထောင်ဒဏ်ချမှတ်ခံတာ33နှစ်ဆိုနည်းတာမဟုတ်ဘူးနော်။အဲ့တော့ခုလိုမျိုးထောင်ပွင့်သွားတော့လည်းရန်ကောင်းပါရဲ့နော်။အဲ့တော့အမြန်ဆုံးရှာတွေ့နိုင်ဖို့လေဒီကနေ့ဆွတ်တောင်းပေးလိုက်ပါတယ်နောက်တဲ့သတင်းတစ်ပုဒ်ထပ်ကြည့်လအောင်နော်ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်မြန်မာနိုင်ငံတဝန်းကတိုက်ပွဲတွေတဲ့ကနေစခန်းစွန်ပြီးထွက်ပြေးလာကြတဲ့ရဲတပ်ဖွဲ့ဝင်အယောက်300ကျော်ကိုစစ်ကောင်စီကဖမ်းဆီးအချုပ်ချထားပြီးရဲချုပ်ဒီလင်းအောင်ဆိုတဲ့သူကပြစ်ဒဏ်တွေကိုအတိမပြုဘဲအကန့်အသတ်မရှိချုပ်ထားတယ်လို့အကျဉ်းချခံနေရတဲ့ရဲတပ်ဖွဲ့ဝင်တွေရဲ့မိသားစုတွေကရန်ကုန်ခေတ်ကိုပြောပါတယ်အဲ့ဒီလိုနိုင်ငံတော်ဝန်တိုက်ပွဲတွေကနေစကန်းစွန်ပြီးထွက်ပြေးလာကြတဲ့ရဲတပ်ဖွဲ့ဝင်တွေဟာသူတို့တပ်ဖွဲ့တွေရဲ့စစ်စေးရေးဂိတ်တွေမှာပဲပြန်ဖမ်းခံရတာတွေသူတို့လွတ်မြောက်ပြီလို့ထင်နေတဲ့တရင်တပ်ဖွဲ့တွေစီရောက်မှပြန်ဖမ်းခံရတာတွေ ਨੇ လက်ရှိရဲတပ်ဖွဲ့ဝင်အယောက်300ကျော်ကိုစစ်ကောင်စီကဖမ်းဆီးချုပ်နှောင်ထားတယ်ဆိုပါတယ်အဲ့ဒီလိုဖမ်းဆီးခံထားရတဲ့ရဲတပ်ဖွဲ့ဝင်အယောက်300ကျော်ကိုရဲချုပ်နီလင်းအောင်ဆိုတဲ့သူက6လကျော်တဲ့အထိပြစ်ဒဏ်မချပဲချုပ်ထားတဲ့အတွက်အဲ့ဒီရဲတွေဟာအချုပ်ထဲမှာစားရမဲ့တောက်ရမဲ့တွေဖြစ်ပြီးငတ်ပြတ်နေကြတဲ့အပြင်မိသားစုကလည်းလာစားမရတော့တဲ့အတွက်တော်တော်ကိုဒုက္ခရောက်နေကြသလိုအခုလာရှုပ်ကိစ္စထပ်တိုးလာတော့ပို့ဆိုးလာဖို့ပဲရှိတယ်လို့အချင်းချခံနေရတဲ့ရဲတပ်ဖွဲ့ဝင်တွေရဲ့မိသားစုတွေကပြောထားပါတယ်အခုလက်ရှိမှာလည်းအချင်းဖက်စစ်ကောင်စီကသူ့လက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုစခန်းစွန့်ကွာထွက်ပြေးတာမျိုးမလုပ်ကြဘူးနဲ့အသက်စွန့်ပြီးစခန်းကိုကာကွယ်ရမယ်ဆိုပြီးတော့ပါညွန်ကြားချက်တွေရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်ဒီ new dollar ရေးခင်းမှာတော့အလုံးသိတိုင်းပဲရေးဆိုတာတော့ခိုင်းဘက်เนาะနောက်တစ်ခုကဘာလဲဆိုတော့တေဖို့ပေါ့เนาะရှေ့ရနေသူတို့ခိုင်းတေခံခိုင်းနဲ့ခွေးသတာပေါ့เนาะအဲ့လိုအဆင်မရှိတာပေါ့เนาะအဲ့တော့အမြန်ဆုံးရေးတွေအမြန်မှန်ရပြီးတော့အမြန်ဆုံးအလင်းဝင်တော့အကောင်းဆုံးပေါ့เนาะအလင်းဝင်မှုဆိုဒီဘက်မှာလည်းအဖမ်းခံနေရเนาะအဖမ်းခံမလားတေခံမလားဒီဘက်မှာပေါ့เนาะသူတို့ရဲ့စစ်ကောက်စုဘက်ပေါ့เนาะအလင်းဝင်နေဆိုရင်စုကြီးကြီးလည်းရအောင်မယ်เนาะအဲ့တော့မြေအုံတော့တုံးတဲ့အချိန်ဖြစ်ပါပြီเนาะဟုတ်ပြီကျွန်တော်နောက်ဆုံးသတင်းပုတ်တစ်ချက်ကြည့်လာအောင်เนาะပတ်မှာတော့မတူပီမျိုးသိမ့်တပ်ဖွဲ့ကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်အယောက်120ဝင်းကျင်ကိုလက်နက်ခဲယမ်းတွေနဲ့အတူချင်းတော်လိုင်းရဲတပ်တွေကဖမ်းဆီးရပ်ထားတယ်လို့ချင်းညီနောင်ကနေတရားဝင်ကြေညာထားပါတယ်။ချင်းမီနယ်ကမတူပီမျိုးကိုချင်းညီနောင်နဲ့မဟာမိတ်ပူးပေါင်းတပ်တွေကဇွန်လ29ရက်နေ့ကပဲအပိတ်သိမ့်ပိုက်လိုက်တာပါ။အဲ့ဒီလိုမတူပီမျိုးကိုသိမ့်ပိုက်ပြီးတဲ့နောက်စစ်ကောင်စီရဲ့တရင်တပ်ဖွဲ့တွေကနေအသက်လူပြီးထွက်ပြေးနေကြတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုတွေအရက်ဖက်ဝန်ထမ်းတွေအပါအဝင်စစ်စုပေါင်းအယောက်120ဝင်းကျင်ကိုဇူလိုင်လ18ရက်နေ့ကပဲချင်းညီနောင်တပ်ဖွဲ့တွေကလက်နက်ခဲယမ်းတွေနဲ့အတူအရှင်ဖမ်းဆီးရမိခဲ့တဲ့အပြင်နောက်ထပ်ထွက်ပြေးနေကြသေးတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုလည်းလိုက်လံရှာဖွေပြီးနေမြေရှင်းလင်းရေးတွေလုပ်နေတယ်လို့ချင်းညီနောင်တပ်ဖွဲ့ကတရားဝင်ထုတ်ပြန်ထားပါတယ်လက်ရှိဖမ်းဆီးရမိထားတဲ့စစ်ကောင်စီဘက်တော်သားအယောက်120ဝင်းကျင်တဲ့မှာ
အစာရေဇာငတ်ပြတ်နေကြတာတွေပြင်းထန်တမ်းရရထားတဲ့သူတွေပါပါဝင်နေပြီအားလုံးကိုတော့စစ်သုံးမဲ့ဥပဒေနဲ့အညီထိမ့်သိမ်းထားပါတယ်လို့လဲချင်းကြီးနောင်တပ်ဖွဲ့ကကြေညာထားပါတယ်ခင်ဗျာကဲနော်ရခိုင်ပါတယ်မဟုတ်မှချင်းပြည်နယ်မှာမတူပြည်မှာမြို့တိတ်သက်ဘွဲမှာလည်းကျိုးစစ်ကောင်စီဘက်တော့120ဆိုနည်းတဲ့အယူအထင်မဟုတ်ဘူးနော်ဒါမျိုးစာဖြစ်သွားတာလည်းဘယ်လောက်ရှိမှလည်းမသိဘူးပါနော်တော်တော်ကြီးအချင်းကြီးစိုးနေပါတယ်နော်အဲ့တော့ဒီစစ်သားတွေကလည်းအခုချိန်မှာနည်းနည်းပါပါနဲ့တင်ပါပြီနော်စစ်တိုက်တာမျိုးတွေမလုပ်တော့ဘဲနဲ့ပါနော်လက်နဲ့ချရင်လည်းဘာပြောလက်နဲ့ချတာကောင်းတယ်ဆိုပေမဲ့ဘုဘက်ကိုစစ်ကောင်စီဘက်ပြန်ရောက်သွားတယ်ဆိုရင်ခုနလိုပဲရဲတယ်လိုပဲဖမ်းခံရတာပေါ့နော်အဲ့တော့ဘာလို့မလဲလက်နဲ့ယူမယ်ယူပြီးတော့အလင်းဝင်လိုက်ကွာပတ်စံလည်းရသေးတယ်အေးအေးအသက်လည်းတည်မခံရတော့ဘူးနော်ဟုတ်ကဲ့နောက်ဆုံးမှာတော့ကျွန်တော်ဆရာကိုရှယ်လေးဘာပြောထားလဲဆိုတော့တစ်ချက်လောက်တော့ပြီးမှနားထောင်ကြည့်လိုက်အောင်နော်မင်း၅ပါးရွတ်ကြိုးပြီးတော့ကျွန်တော်ကတ်ခဲ့ပါတယ်ဆရာတော်ဖရာကြီးရဲ့ဝါထက်အတွက်လဲအာတိတ်ခါတော့ထတ်တဲ့အတွက်လဲကျွန်တော်အာလှူခွင့်ရခဲ့တယ်ဗျာဒီနေ့ကဆရာတော်ဖျားကြီးတိတ်ခါတော့ထတ်တာချီကာဂိုမှာဆရာတော်ဖျားကြီးကရေပေါ်မှာလမ်းလျှောက်ခဲ့တဲ့ဆရာတော်ဖျားကြီးပါဆိုတော့ဒါတွေကတော့ဟိုအများပြောတဲ့အတိုင်းကျွန်တော်ပြောတာเนาะကျွန်တော်ကတော့မမြင်ပါဘူးဒါပေမဲ့မြင်သူတွေတိသူတွေပြောတာကိုကျွန်တော်ပြောတာပါเนาะဆိုတော့ကျွန်တော်တာမညာဆရာတော်ဖျားကြီးနဲ့တော့လဲထူးထူးခြားခြားကျွန်တော်တွေ့ခဲ့တာကျွန်တော်နဲ့ပါတဲ့ရဲဘော်တန်းဦးအခုဩစတြေးလျနိုင်ငံပတ်မြို့မှာလားမသိဘူးเนาะသူတို့သိတယ်လူ2000လောက်ရှိနေတဲ့ကြားထဲမှာဝရန်တာကနေလက်ညှိုးထိုးပြီးတော့ခေါ်တာကျွန်တော်ခေါ်မှန်းလည်းမသိဘူးသူတပည့်တွေဆင်းလာမှာကျွန်တော်လက်မောင်းချိတ်ပြီးခေါ်သွားမှာအဲ့မှာရဲဘော်တန်းဦးတို့ ABSDF ကစကန်တက်ကပေါ့เนาะအဲ့ဒါရဲဘော်တန်းဦးတို့နဲ့ကျွန်တော်ဆရာတော်ဖျားကြီးကိုနီးနီးကပ်ကပ်ဆရာတော်ဖျားကြီးဘေးမှာကျတော့ဖျားကြီးဆုံးမတာဩဝါဒပေးတာကိုခံခဲ့ရဘူးတဲ့ဒါကျွန်တော်အမှန်တိုင်းပြောတာအဲအခုကျွန်တော်ပေးခြင်းတဲ့ message ကမြမတပီလုံးလဲတည်တယ်အားလုံးလဲတည်တယ်တိတ်ပြီးတော့ပြောနေကြရလဲမလို့ကဲဒါဆိုရင်ကျွန်တော်ဒီစကလုံးလေးထုတ်ပြောတော့မယ်အားလုံးလဲစဉ်းစားဆင်ခြင်လို့ရအောင်ပေါ့ပြီးတော့မှဆရာတော်ဖျားဓမ္မရှက်ကရဂုရုကြီးရဲ့ပြောဆိုပုံလေးနဲ့ကျွန်တော်အဆုံးသတ်ပေးမယ်ဒီနေ့ကတော့ဆင်ခြင်တုံတရားနဲ့အတိတရားပွားနိုင်ဖို့ကျွန်တော်ပြောမှာဖြစ်ပါတယ်ကျွန်တော်တို့ဗုဒ္ဓဘာသာမှာစကားလုံးရှိတယ်ကျန်တဲ့ခရိယန်ဘာသာမှာလည်းခရိယန်ဘာသာတစ်ခုလုံးကိုအနှစ်သာရရှိတဲ့စကားလုံးတွေပေးထားတာရှိတယ်အစ္စလာမ်မှာလည်းရှိတယ်အိန္ဒုမှာလည်းရှိတယ်เนาะဆိုတော့ကျွန်တော်ပြောချင်တာကမနှုတ်တတ္တဘာဝဒုံလဘောဗမာမာတော့ကွက်စိတ်ဆရာတွေကအစပါလေဆရာတော်ဘုရားကြီးတော်တော်များများကတော့လူဘဝဆိုတာရခဲ့တယ်လို့ဘာသာပြန်လိုက်တယ်လူဘဝဘာကြောင့်ရခဲ့လဲလို့ကျွန်တော်လေ့လာကြည့်တဲ့အခါကျတော့ကုသိုလ်အကုသိုလ်အဲ့ဒီအပေါ်မှာအခြေခံပြီးတော့အပယ်လေးပုံရောက်ခဲ့ရင်တော့လူဘဝပြန်ရောက်ဖို့ငရေပိတ္တာတိရစ္ဆာန်အတုတကယ်ဒါမဲ့အဲ့ဒီအပယ်လေးဘုံဆိုတာလူလောကကြီးမှာရှိနေတဲ့ဘုံလို့ကျွန်တော်နားလဲငရဲဘုံလဲလူလောကမှာတိရစ္ဆာန်ဘုံလဲလူလောကမှာเนาะလူတွေဓမ္မ accident နေဖြစ်တယ်တချို့ဆိုတကူလုံး banning ဖြစ်တယ်အဲ့ဒါငရဲပဲဗျာเนาะဆိုတော့ပြီးတော့တိရစ္ဆာန်ဘုံကျွန်တော်တို့ကမိုးလင်းတာနဲ့မိုးချုပ်တိရစ္ဆာန်နဲ့အတူနေနေရတာ bacteria တွေနဲ့ရှင်သန်နေရတာအနေဆုံးအဆင့်ဗျာအသေးဆုံးအဆင့်ကျွန်တော်ကြက်တင်ခက်တွေဝက်တွေဘဲတွေအဲ့ဒါနဲ့မြင်ကျွန်တော်နဲ့ဘုံကြီးအကုန်ကတ်နေကြဒါပေမဲ့ကိုယ့်ရဲ့ကုသိုလ်အာကုသိုလ်ကံကြောင့်တိရစ္ဆာန်ဖြစ်သွားရင်လူဘဝပြန်လာဖို့ခက်တာမို့လို့เนาะကုသိုလ်ပြုနိုင်တယ်တရားအားထုတ်နိုင်တယ်နိဗ္ဗာန်မျက်ဖို့မျက်မှောက်ပြုနိုင်တယ်ဆိုတဲ့ဒီကိုယ်စိတ်နှလုံးသုံးပါးနဲ့လုပ်ရမယ်ကုသလဓမ္မတွေမရတော့မှာဆိုလို့အဲ့ဒီအချိန်တွေအတွက်ဟောကြတယ်လို့ကျွန်တော်ကအဲ့လိုနားလဲတယ်ဒါပေမဲ့ကျွန်တော်ကြောင်းတက်တော့ကျွန်တော်ဒီစကလုံးကိုကျွန်တော်ဘွန်ဘေးယူနီဗာစီတီမှာကျွန်တော်မချိနပ်ဘူးလောက်နဲ့ကျွန်တော်အဆင်မပြေဘူးဗျာဘာဆိုလူဘွားရခဲ့တဲ့ကဘာကြီးကနှစ်တိုင်းလူကြီးတိုးနေတယ်ပေါ့ဗျာဆိုတော့ကျွန်တော်မှဟိုတင်းမော်လီအဲ့ဒီအတွက်ဟိုတင်းရှိတယ် confusion ဖြစ်နေတယ်conflict စက thinking တခုခုပေါ့ဗျာကျွန်တော် thinking မှာတခုခု conflict ဖြစ်နေတယ်အဲ့ဒါနဲ့ကျွန်တော်ဒီဥစ္စာကိုအသေးချာလေ့လာမယ်ဆိုတော့ကျွန်တော်လေ့လာလိုက်တော့မှကျွန်တော်မာဂရမာယောတက္ကတမာယောပါဠိမာယော
တိတ်ပြီးတော့ကွက်ကွက်ပြတ်ပြတ်မဟုတ်တဲ့ဖွင့်ဆိုချက်တွေတွားတွေ့တယ်ပြီးတော့မဟာဘဒရကျမ်းလို့ခေါ်တယ်မဟာဘဒရဟိန္ဒူကျမ်းမှာလည်းကျွန်တော်တွားတွေ့တယ်เนาะဘာလို့ရင်ချင်းဘူးလေရင်ချင်းဘူးကဆက်ဆက်နေတယ်ဘာသာစကားတွေလည်းဆက်ဆက်နေတယ်အယူအဆတွေလည်းဆက်ဆက်နေတယ်ဒါဒါကျွန်တော်အမှန်တိုင်းပဲပြောတာဆိုတော့ကျွန်တော်ဘာသွားတွေ့လိုက်လဲဆိုမနှုတ်တတဘာဝဒုံလဘောဆိုတဲ့ဥစ္စာလူဘဝဆိုတာရခဲ့တယ်လို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောတယ်ဆိုတာရိုးရိုးတာမန်အနေနဲ့ဟောလိုက်တာတော့မဟုတ်ဘူးဗျကျွန်တော်အဲ့ဒါကို definition ဖွင့်ဆိုဖို့ကြိုးစားပြီးလိုက်ရှာဖွေတော့မှကျွန်တော်တွေ့တယ်အခုကျွန်တော်ပြောနေတဲ့အချိန်မှာမြမပြည့်ရဆရာတော်တချို့ကျွန်တော်ကို complain တက်လာကောင်းနိုင်တယ်ကျွန်တော်အဲ့ဒါလည်းကိစ္စမရှိဘူး။ဒါပေမဲ့ကျွန်တော်လူတွေအကုသိုလ်ဖြစ်ဖို့အကုသိုလ်ကျူးလွန်ဖို့ကျွန်တော်ပြောတာမဟုတ်။ကုသိုလ်တရားနဲ့ဆင်ခြင်တုံတရားဆင်ခြင်တုံတရားနဲ့ကုသိုလ်တရားကုသလဓမ္မကုသလအကုသလဆိုတာဖြစ်နိုင်တယ်။ကုသလအကုသလဓမ္မဘယ်လောက်ကြောက်ဖို့ကောင်းလဲ။ကုသိုလ်ပြုရင်ကုသိုလ်ရတာရှိတယ်။တချို့ကကုသိုလ်ပြုပြီးတော့အကုသိုလ်ဖြစ်သွားတာကြီးလည်းရှိတယ်ဗျ။အဲ့ဒါတွေကစင်ကျင်တုံတရားညံပေါ့ဗျာเนาะဒါကြောင့်ကုတလကုလဓမ္မလည်းရှိတယ်ကုတလအကုတလဓမ္မလည်းရှိဒါကျွန်တော်ရှင်းပြတာဘာလို့ဗုဒ္ဓဘာသာဝင်များတာကိုဆိုတော့ကျွန်တော်ပေးခြင်းတဲ့ message ကခုနကမနှုတ်တတ္တဘာဝဒုံလဘောကိုကျွန်တော်ရှင်းခြင်းတယ်မနှုတ်ဆိုတာမနနဲ့ဥဒ္ဒပေါင်းထားတာเนาะအဲ့ဒါမာဂရမှာလည်းရှိတယ်မနာတရိယလည်းရှိတယ်။ဩစရိယဆိုတာလည်းရှိတယ်။နော်မနာနဲ့ဥဒ္ဒပေါင်းထားတယ်မဂရမှာ။ပါဠိမှာလည်းရှိမနာဆိုတာအတိပြ။ဒါကျွန်တော်ဒီမှာရှင်းပြီ။ဥဒ္ဒဆိုတာမြတ်တော်ဗျ။အတိမြတ်တော်တတ္တ။တတ္တဆိုတာဘဝဖြစ်တည်တဲ့တတဝါတခုခုကိုပြောတာအတိမြတ်တော်တတဝါနော်မနှုတ်ဆိုတာမနနဲ့ဥဒ္ဒပေါင်းမှာမနှုတ်ဖြစ်တယ်မနသည်အတိဥဒ္ဒသည်မြတ်တော်တတသည်တတဝါဘာဝဆိုတာအခုကျွန်တော်တန်ត្រာထဲမှာပြန်ဖြစ်ရတဲ့ဆံစရာထဲမှာကျွန်တော်တို့ပြန်ဖြစ်နေရတဲ့အသက်ရှင်နေတဲ့တတဝါတခုခုလူဆိုလဲလူခွေးဆိုလဲခွေးကြောင်ဆိုလဲကြောင်အဲ့ဒီလိုတတ္တဝါတစ်ခုခုရဲ့ဘဝအသက်ရှင်ဖြစ်တည်မှုဒါကြောင့်မနသည်ဥဒ္ဒသည်မနနဲ့ဥဒ္ဒပေါင်းမှာမနှုတ်ဆိုတဲ့ဥစ္စာထွက်တယ်ခင်ဗျားတို့ C ရဲ့ A ရဲ့ T ရဲ့ပေါင်းလို့ cat ဆိုတဲ့အတန်ထွက်မှာကြောင်ဆိုတဲ့အဓိပ္ပာယ်ထွက်တယ်လို့ပဲမနသည်အတိဥဒ္ဒသည်မြတ်တော်တတ္တသည်တတ္တဝါဘာဝသည်အဖြစ်ဒုံလာဘောရခဲ့တယ်တဲ့ဗုဒ္ဓကလည်းပြောတာဗုဒ္ဓကလူရယ်လို့ညွှန်းဆိုပြောဆိုတာမဟုတ်ဘူးဆိုတာကိုကျွန်တော်အဲ့မှာမြင်တယ်သို့တော်ဘေးတတဝါဖြစ်ဖြစ်အတိညတ်တော်တတဝါအဖြစ်ကိုရဖို့ခက်ခဲတယ်ချက်သားတို့တဲ့ဗုဒ္ဓတောင်မှတလိဆံဘဝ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 ပေါင်းမြောက်များစွာကျင်လေခဲ့တယ်တဲ့အထဲတဲမှာမှနွာလာဥတ္တဖတို့ဟုတ်တယ်မလားနဂါမင်းတို့တေဇာသူနေမှာဘူဇန္နာဝိဝေဗျာဇတ်တော်ကြီးဆယ်ဘွဲ့အဲ့ဒါဟိုတိတိလင်္ကာအထက္ခရာဆရာကြီးရေးတာလဲရှင်ရှိမဒါပေမဲ့ဗုဒ္ဓကသုံးခုဟောတယ်ဗုဒ္ဓဘာသာမှာပေဒံ၃ချောင်းရှိတယ်ဝီနီးတုတ်တန်အဘိဓမ္မာဝီနီးဆိုတာစီမင်းစီကံတုတ်တန်ဆိုတာ background history background ဆိုတာသူ့ရဲ့ရှိနေတဲ့မဟာသမုတ်တရားညံတော်ကြီးနဲ့မြင်နိုင်တဲ့ background တွေနဲ့နားဆင်နေတဲ့သူတွေအတိတရားရကြွတန်းဝင်မဲ့ဥစ္စာတွေကိုပြန်လည်ပြီးတော့သူ့ရဲ့အမှားအယွင်းတွေကိုငါဖျားမဖြစ်ခင်ကဒီလိုမှားခဲ့ပြီးပြီအဲ့ဒါနဲ့ငါဘယ်ဘဝတွေပြန်ကျင်လည်ရတယ်ဆိုပြီးတော့ဟောခဲ့တာဒီအလုံးကအဲ့ဒါတုတ်တန်အဲ့ဒါ background history အပိဓမ္မာဒါကြောင့်ဓာရီကိုသိမြင်ပြီးတော့လောဘဒေါသမောဟကိလေသာဓာရီကိုချုပ်ငင်းလျှော့ပါပပျောက်ပြီးတော့မြတ်ဖို့နိဗ္ဗာန်အရောက်သွားကြဖို့จิตသားတို့ကိုဟောခြင်းသာဖြစ်သည်တဲ့ပေဒံ၃ချောင်း
အဲ့ဒီပေတံသုံးချောင်းရဲ့အပြင်ဘက်မှာတရားဟောနေလွဲနေပြီဝီနီလိုက်နာရမယ်စီမင်းစီကံချင်ကြိုက်တယ်ဗျကျွန်တော်မရိုက်ဆိုတော့ပြီးတော့တုတ်တယ်သူ့ရဲ့အမှားရွှင်းနေအားလုံးနောက်လူတွေမဟာအောင်ဆရာကောင်းတမားကောင်းတကယ် the greatest teacherThe greatest teachers လို့သူဟောခဲ့သူရဲ့အမှားတွေကိုနောက်လူမမှားအောင်ဟောရဲတဲ့ဆရာမျိုးကြီးမြတ်တဲ့ဆရာမျိုးဒါကြောင့်ဂုံတော်ကူပါမှာမိတ်ဆွေတို့ရွတ်နေတာအဲ့ဒါပါအဲ့ဒီဆရာဆိုတဲ့ဂုံဘုတ်ပါနေတယ်အတိချပြန်ရှာရင်တွေ့လိမ့်မယ်နောက်မှဒါကျွန်တော်ရှင်းမယ်စကားရှည်သွားမှာဆိုလို့เนาะဆိုတော့ပြီးတော့အဘိဓမ္မာလွတ်မြောက်ရလွတ်မြောက်ကြောင်းတရားစစ်တရားမှန်ကိုသိမြင်ပြီးတော့အာထုတ်နားလည်သွားနိုင်အောင်ဘုရားမြတ်စွာဘုရားဟောခဲ့တာကဲဒါဆိုရှင်းပြီလူဖြစ်ပြီးလူလောက်မသိဘူးလူဖြစ်ပြီးလူလူချင်းရက်ဆက်နှိပ်ဆက်ညှင်းပန်းလိန်လေလှဲ့ပြကောက်ကျစ်ဆင်းလဲဒုက္ခပေးနေရင်တော့အသိမြင့်မြတ်သောမနှုတ်တတဘာဝဒုံလဘောကောင်တော့မဟုတ်တော့ဘူးဗျမနှုတ်သည်မနနဲ့ဥဒ္ဒမနအတိဥဒ္ဒမြတ်သောတတတတဝဘာဝအဖြစ်ဒုံလဘောရခဲ့တယ်လို့ဒါလို့ကျွန်တော်ကနားလည်တာဆိုတော့အတိမြတ်တဲ့တတဝဟာတတော်ရခဲ့တယ်ဗျခင်ဗျဘွဲ့ရမယ်ဗျခင်ဗျမတ်စတဒီဂရီခင်ဗျဘက်ချလာရမယ်ဒီပလိုမာရမယ်ဘက်ချလာရမယ်မတ်စတဒီဂရီရမယ် PhD ရမယ်ဒါပေမဲ့ခင်ဗျားရဲ့ကိုချင်းအက်သစ်ဆင်ကျင်တုံတရားနဲ့အသိဘလောက်မြင့်မြတ်လဲအပေါ်မှာအရန်အရေးကြီးတယ်ကျောင်းကစာပေတွေနဲ့ခင်ဗျားရတဲ့ဘွဲ့ဟာခုနကပြောတဲ့မနနဲ့ဥဒ္ဒပေါင်းထားတဲ့ဘွဲ့မဟုတ်ဘူးအသိမဟုတ်ဘူးအသိမြတ်သောအရာတော့မဟုတ်ဘူးအဲ့ဒါဟာတင်ယူညွန့်တဲ့နဲ့တင်ကြားပေးသောအရာများကိုခင်ဗျားနားလည်ခြင်းပဲဆိုတော့ပေးခြင်းတဲ့ message ကမြန်မာနိုင်ငံမှာဖြစ်နေတဲ့နိုင်ငံရေးလူမှုရေးပြဿနာကိုမနှုတ်တတဘာဝဒုံလာဘောစစ်စစ်မှန်မှန်ကောင်းဆောင်နေပေါ့ဗျာမနှုတ်မနနဲ့ဥဒ္ဒပေါင်းထားတဲ့မနသည်အတိဥဒ္ဒသည်မြတ်တော်တတသည်တတဝါဆိုသောသူများဖြစ်ခဲ့ရင်မြန်မာနိုင်ငံကြီးတကူလို့စင်မီးတွေတောက်လောင်နေမယ်ဆင်းရဲဒုက္ခတွေရောက်နေမယ်ဆိုတဲ့အခြေအနေမျိုးကိုတော့ရိုးရိုးရှင်းရှင်းလေးလောဘဒေါသမောဟယာဒူးအာနာစီးစိမ်ဥစ္စာကိုမစင်စားဘဲနဲ့ဖြည့်ရှင်းသွားလိမ့်မယ်လို့ကျွန်တော်ပြောနိုင်တယ်အခုကအတိမမြင့်မြတ်လို့အတိမမြင့်မြတ်တာဘာလဲပြောရအောင်ကျွန်တော်တို့ကတလိษံဘုံနဲ့ကျွန်တော်တို့နဲ့အတူတူနော်ဆရာတို့ကြည့်လိုက်ပါမင်းကိုဗစ်ကအဲ့ဒါတလိษံနေနဲ့ဖြစ်တာလေ right လင်းဝက်ကလာတယ်လို့ဘာလာတယ်ပေါ့ဗျာဝူဟန်နေတလိษံနေကနေလာတယ်ဒီပိုးလဲတလိษံပဲလူမမဟုတ်တာကျွန်တော်တို့ကတလိษံဘုံထဲမှာအတူတူတွဲနေနေရတာဆိုတော့ကျွန်တော်တို့လူကလူလို့အသိမရှိတော့ဘူးဆိုရင်အယမ်းရွှမ်းမုန်းဖို့ကောင်းပြီးတော့ခင်ဗျားတို့အခုတွေ့နေရတဲ့ TikTok တွေ Reel တွေ Facebook တွေ YouTube တွေအခြားသော website တွေမှာပေါ့ဗျာခင်ဗျားတို့တွေ့နေရတဲ့အထက်ထဲမှာတိရစ္ဆာန်ချစ်စရာလေးတွေလူတွေကိုနားလည်ပြီးတော့ကူညီနေတာတွေရိုင်းပင်းနေတာတွေဟွန်းနော်ဟွန်းလိမ္မာတဲ့ဥစ္စာလေးတွေတွေ့ရင်ခင်ဗျားတို့မချစ်ကြဘူးလားဒါပဲတိရစ္ဆာန်ကလူကိုပြန်နားလည်သွားတဲ့တိရစ္ဆာန်ချစ်ဖို့ကောင်းတယ်လူကနားမလဲရင်လူလိုနားမလဲရင်တလိษံဖြစ်သွားတာဘုံချင်းအတူတူဖြစ်နေတယ်ဆရာကြီးဒါကိုပြောတာဒါဆိုရင်မြမပြီမှာလူကိုလူလိုနားမလဲဘဲနဲ့အုတ်ချုပ်ခဲ့တာနှစ်ပေါင်းဘလောက်များပြီလေအဲ့ဒါတွေကလူတွေလို့ခင်ဗျားတို့ထင်နေလားခုနကမနှုတ်တတဘာဝဒုံလဘောတွေကလူတွေမဟုတ်သူတို့စီကိုတွိုင်းမှစကူပေးတာမဟုတ်ဆိုတာလုံးဝသိကြပါတယ်เนาะဟုတ်ကဲ့အဲ့ဒီဘဝကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတယ်ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်လို့ကျွန်တော်ရှင်းပါတယ်ဗျာဘုရားမြတ်စွာဘုရားရဲ့တုတ်တန်တဲ့ကနေရှင်းမယ်ဆိုရင်တော့နွားဖြစ်အောင်မှနွားလာဥဒ္ဓဖာနွားထဲမှာအတိမြင့်မြတ်ဆုံးငုံဖြစ်အောင်မှငုံမင်းဗုဒ္ဓက
လူရဲ့လို့ရင်ညွှန်းပြောဆိုတာမဟုတ်ပဲနဲ့တဖက်သက်စပယ်ယူလိုက်ကြတဲ့အထကရာဆရာတွေကြောင့်လူတွေဟာတိတ်ပြီးတော့အဆင့်တန်းမြင့်မြတ်နေတယ်လို့ထင်သွားကြတယ်အမှန်တော့လူတွေဟာအလုံးအဆင့်တန်းအတိတ်မြင်မြင့်မြတ်တာမဟုတ်ဘူးဗျမနှဲ့ဥဒ္ဒအတိတ်မနဥဒ္ဒမြတ်တော့အတိတ်မြတ်တော့တတတတဝါမလူစင်စစ်ဖြစ်တယ်လို့ကျွန်တော်ပြောနိုင်တယ်ဒါဗမာနိုင်ငံကြီးကိုအုပ်ချုပ်ခဲ့တဲ့သူတွေနောက်လိုက်ခဲ့တဲ့သူတွေအတိတ်မြင့်မြတ်တော့သူရဲ့အုပ်ချုပ်မှုနောက်မှာငါတို့ရခဲ့ပြီလားအတိတ်မြင့်မြတ်သောတကယ့်မနှုတ်တတဘာဝကြီးကအုတ်ချုပ်ခဲ့သလားဒါဒီစဉ်းစားဖို့လိုလာပြီအဲ့ဒါနဲ့ကျွန်တော်ခုနကဆရာတော်ဓမ္မရှကရပဏိတအိန္ဒိယဆရာတော်ဖရာကြီးကဘာပြောလဲဆိုရိုးရိုးရှင်းရှင်းလေးပဲပြောတယ်တကရဲ့တကပြောပြတာဆရာတော်သဘောကျတယ်တဲ့ဒါမဲ့ဆရာတော်ထပ်ပြောပြလိုက်ခြင်းတယ်တဲ့ပူပြည့်စုံသွားအောင်တဲ့ဟာကိုကတော့တီးစစ်စီနဲ့ကြောက်တိုင်ကြီးတွေကြောက်စာကြီးတွေအမျိုးမျိုးလှန်ဖတ်ပြီးတော့မှဆရာတော်ဖရာကိုသွားလျှောက်တာဆရာတော်ဖရာထပ်ပြည့်ဆွက်ပေးလိုက်တယ်ဟွန်းအတိတ်မြင့်မြတ်ယုံနဲ့မရပြန်သေးဘူးတဲ့ဗျာအတွေးအခေါ်လူတွေတဲ့ဗျာဘာလဲဆိုတော့တိတ်တထမင်းသားဟာတဲ့ပထမတစ်ကြိမ်အပြင်ထွက်တာတဲ့သူကအပြင်ထွက်တယ်လို့ပြောတာ He is going to outside တဲ့ဟွန်းနော်အဲ့ဒီမှာ तू ကဘာထွေလဲဆိုတော့ဇာတိဇယဗျာတိမဒနာအဲ့ဒီမှာ तू ဇာတိเนี่ยปัดตัดเนี่ยลูกเลยคลี้มวยพွားล่ะตู่ตึกแก่เด้เอ้อน่ะโตมีนเด้งตะมาโอมีล่ะด่าบาแล้วสู้ด่าคลี้ดิมวยด่าเด้ไอ้คลี้ดิเนี่ยมวยล่ะได้อะตันนี่อ๋อเฮ้งูอยู่นี่จ้าด่าเด้รอบตะเจิงตู่ถั่วดอกบาตึกแล้วสู้ตองมวยเนี่ยอโพจีดิอพวาจีดิล้านบ่อมาตั้วนี่ล่ะตึกดอกเฮ้မြင်းတိန်ဒါပါလဲပေါ့ကျွန်တော်အဲ့ဒီမြင်းတိန်နာမည်သိတယ်ခင်ဗျားတို့ဗမာတွေကရမ်းပြီးတော့ဗျာခင်ဗျားတို့ပုံဝတ်ထုနဲ့ဗျာအဲ့ဒီမြင်းတိန်နာမည်ကိုလောခင်ဗျားတို့ဗမာအခေါ်နဲ့ပေးလိုက်တော့ကျွန်တော်ပြောရင်လွဲကုန်မှာဆိုလို့မပြောတော့ဘူးဗျာဗမာအကုန်လုံးကိုဗမာမှုပြုလိုက်ပြီးတော့တကယ်မူရင်းစင်းမြင့်နဲ့လွဲကုန်နေဗျာရှင်းရှင်းပြောရင်ဗျာကျွန်တော်ဘလောက်တောင်အသေးပေါက်လဲဆိုတော့ဘလောက်အရေးကြီးလှပါတယ်ဆိုတဲ့အာတောကမင်းရဲ့အဖေချန္ဒရာဂုတ်ပါကိုခင်ဗျားတို့ကစံတကုတ်မင်းလှုပ်လိုက်တယ်အတလွဲစီဗျာရှာလို့ကိုမရတော့အဲ့လူကိုဖြစ်တာဗမာနိုင်ငံမှာဆိုတော့ဒီမူရန်အင်ပါယာပေါ့လေဒါထားလိုက်တော့အဲ့ဒါနဲ့ तू တွေ့တော့ဒါဘာဖြစ်တာလဲမြင်းတိတ်ုံမေတော့ဟာ तू အိုသွားပြီတဲ့အော်ဒါတော့ပဲဟုတ်ပြီနော်နောက်တစ်ကြိမ်ထွက်တဲ့အခါကျတော့ तू လူနာကိုတွေ့တယ်ဒါဘာဖြစ်နေလဲ ဗျာဒီယောဂဝေဒနာခံစားနေရတာတဲ့ဟာဒါပဲနော်နောက်တစ်ချိန်ထွက်တော့မရဏမတာဘူးချနေတာ तू တွေ့တယ် तू 4 ချိန် तू အပြင်ထွက်တဲ့အချိန်မှာ4ချိန်မှာ तू အဲ့ဒါတွေ့ခဲ့တော့နောက်ဆုံးအချိန်ကတော့ရှင်ယဟန်ပေါ့အဲ့ဒါကတော့ဒါတိတံလူတွေ့တဲ့ပုံစံခုနကပုံစံွက်တဲတော့မဟုတ်ဘူး။လောကအဘိဓမ္မာပုံစံွက်တဲကတော့မဟုတ်ဘူး။ရှင်ယဟန်ဆိုတာလဲရှင်ယဟန်အစ်စ်ဖြစ်ခြင်းမှဖြစ်မယ်။လွတ်မြောက်ကလမ်းကြောင်းကိုရှာနေတဲ့ယသိကြီးတွေလည်းဖြစ်မယ်ပေါ့လေ။ဆိုတော့ तू ပြန်လာပြီး तू စဉ်းစားတယ်။ဇာတိဘဝစတိဖြစ်ပေါ်ခြင်းဇယကြီးထွားဥမင်းခြင်းဗျာတိဝေဒနာခံစားရခြင်းမရဏဟာကြောက်ရရကြီးပါလားငါလဲဒါဖြစ်ရတော့မှာပါလားဒါကိုမဖြစ်အောင်လုပ်နေတာဘာရှိလဲဆိုရှင်ယဟန်ရှိတယ်ဆိုပြီးတော့သူဒါလုံးမှဖြစ်တော့မယ်ဆိုပြီးတော့တစ်ခါပဲတွေ့ပြီးတော့တောထွက်ဖို့အထိအယံချောမောလှပပြီး
ကြက်ရင်နဲ့ငါးပါတင်းကြိုင်နေတဲ့ရတော်ရီယာလေးကိုထားခဲ့တာချစ်တော်ယာဟုလာလေးကိုထားခဲ့တာဒါကြောင့်ကျွန်တော်ချစ်သူကောင်းအောင်ဘေးနာထားခဲ့တော့ကြပြစာစုမှာခွင့်လွှတ်တော်မူပါရတော်ရီယာဆိုတဲ့ကြပြလေးကျွန်တော်ရေးဘူးတယ်ဟုတ်ပြီနော်ဆိုတော့ပေးခြင်းနဲ့မက်ဆေ့ကတိတ္တထမင်းသားဟာတခါတည်းမြင်ပြီးတခါတည်းသိတာဟုတ်ပြီနော်ခုနကျွန်တော်ပြောတယ်မနဥဒ္ဒမနဆိုတာအတိဥဒ္ဒဆိုအတိမြတ်တဲ့အပြင်ကိုသွေးခေါ်ဆင်းခြင်းတုံတရားကလည်းမြတ်ရအောင်ဒါနိုင်ငံကြီးမှာပဲဖြစ်ဖြစ်နော်ပမာပဲဖြစ်ဖြစ်ဒါကျွန်တော်ပွပွလည်လည်ရှင်းပြတာပါအဲ့ဒီလိုတခါပဲမြင်ပြီးသိတယ်ဆိုရင်ကျွန်တော်တို့ကနေတိုင်းခလေးလည်းမြင်တယ်လူအိုလည်းမြင်တယ်ပေဆုံးနေတဲ့လူလည်းမြင်တယ်မိမိကိုကိုွယ်ရဆရာဘာသာရေးဘုန်းကြီးတွေကိုလည်းမြင်ပြီးတော့ဆက်မိုက်နေကြတဲ့လောကကြီးတွေကအုတ်ချုပ်သူလူဒန်းစားနဲ့နောက်လိုက်သူလူဒန်းစားများစင်ကျင်တုံတရားကောင်းကောင်းနဲ့စဉ်းစားကြပါစို့လို့တိုက်တွန်းပါတယ်ဗျာကျွန်တော်ကိုချယ်လေးပါအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ချိန်မှာနောက်တစ်ခုမှာတော့အရန်နဲ့နေတဲ့ပါဠိလိုဖွင့်ဆိုထားတယ်English လို့ဖွင့်ဆိုထားတဲ့အရာအကြောင်းကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်